ဘေးဘယ်ကောင်နေဖုန်းခေါ်လဲ ဘာနေပြောခေါ်လဲ အာဘူးအော်ဟုတ်တာပဲဒီနေ့ဗန်နီဖြိုးကော့ဆက်ရှိတော့ဗန်နီဖြိုးကော့ဆက်သွားပါ Let's go ဖုန်းကြိုင်လိုက်အောင် Hello ဘိုးကြီးဗန်နီလာပြီနော် The moon where we both fell in love. ဒီတော့ဖုန်းဆက်တိုင်းပဲနေရာနေစားပြီးတော့ထွက်ပါပြီစပူနောင်းကိုကျွန်တော်ထနောင်းကော်ဖီတို့ကြိုက်တယ်ထနောင်းဒါ YouTube မှာတော့ချောင်းလာသွားတာပဲဘယ်လိုတင်ထားတယ်မကြည့်ရသေးတော့ကြည့်တယ် ချောင်းလာသွားတာလေဘလို့အရှိ ဇာနီဂိမ်းဇာနီဂိမ်း ရှေ့ပါ ဇာနီဂိမ်းရှိုက်ချာနော်နမေပြောင်းအောင်လဲဇာနီဂိမ်းဆိုတာဂိမ်းဆိုတာရနေတော့ဆန်ပါရေတော့ကတော့ mic ကြီးอ่ะဂိမ်း streaming အားနဲ့ပဲတန်လင်ကနေစားရက်ခဲ့ပါတယ်။ရီတို့အခုသွားနေတဲ့နေရာကတော့ဟာစကိုကွန်ဘလက်ပါ တိကျတာတိုင်ပတ်ဒါရောင်းရတယ်အောက်လဲအောက်လဲဒီဒါရောင်း ဒါလေးပြောတက်ကမရရင်စိတ်မပူပါနဲ့အချင်းမာတွေရောင်းနေပါလေ ဒါပေမဲ့ဟိုရောင်းရင်တော့လက်မကြီးရဘူးလို့ပါပဲဖြစ်သွားတယ်စိတ်မကောင်းဟောဒီမှာ standard ရှိ application တွေရနော် standard ရှိ application တွေရ ကိုရီးယားဝယ်တာကျူဝယ်တာဒါတော့မှပဲ day 1နေရတော့ day 2ပဲရတော့ ။ဒါကတော့စစဝင်ရတဲ့နေရာ။ရီတို့ကတော့ကားအထဲမှာမရက်တော့မြင်တဲ့အတိုင်းပဲအထဲမှာကားကြီးကျက်နေလို့ပါ ကျမတို့ကပွဲကိုအမြဲတမ်းဘယ်တော့ခါပဲဖြစ်ဖြစ်အမြဲတမ်းနောက်ကျတယ် နောက်ကြမှာအခုနောက်ကြမှာသွားတာကောင်းတယ်စိုးရွှေနဲ့ချိန်ညောင်း ဘယ်ရောက်သွားစလား ။အဲ့ဒီအချိန်မှာပဲကိုဆလာနီကဘယ်ရောက်သွားမှမသိလို့လိုက်ရှာလိုက်ကြတယ်။ तू ကအဲ့လိုပဲပွဲတစ်ခုကိုသွားပြီဆိုတာနဲ့ကိုနဲ့တယောက်တည်းဘယ်ရောက်သွားမှမသိဘူး။သူများတကာကိုထားခဲ့ပါတယ် ရောက်သွားလိုက်ကြတယ်သူများဟိုလားပါရောက်လေနဲ့ ။ပွဲစစဝင်ခြင်းမှာပထမဆုံးအနေနဲ့တစ်ကတ်ကိုလက်မှတ်အနေနဲ့ပြန်လဲပါတယ်။ ဆိုတော့ဗန်နီပြောတော့စနာနားဝါကြီးဟုတ်လားအခုဘယ်လိုလဲအတိဦးတဲ့ဗန်နီပြောပဲတိတာတဲ့ဗန်နီပြောလာပါပြီဗန်နီပြောသူကကွာဒီရိုက်ထားတဲ့ဟာတွေကိုကျွန်တော် MV ပြန်ထုတ်မယ်ထင်တယ်YouTube တွေပါပြန်တင် music video ပြန်တင်ဖို့ထင်တယ်ဆိုတော့ video ကတော်တော်ရိုက်ထားတာမကြည့်လိုက်ကျွန်တော်ထင်တာတော့တချင်း MV ပြန်ထုတ်ဖို့ထင်တယ် like drone တွေနဲ့လည်းရိုက်တယ်နောက်ပြီးတော့ဒီ angle အမျိုးမျိုးကနေဒီ camera တွေလည်းရိုက်တယ်ပွဲကတော်တော်လေးကို creative ဖြစ်ပါတယ်ကျွန်တော်အထင်တော့ဒီ MV တွေပါအမိုက်စားကြီးထွက်လာမယ်ထင်တယ်နောက်ပြီးတော့သူ့ရဲ့ဒီ Evan Artist ကလည်း release လုပ်တာဆိုတော့ကျွန်တော်မြင်ရမှာပါနောက်ကြပြီးတော့အဲ့ဒီမှာ surprise အနေနဲ့ဒီ double G ပါရောက်လာပါတယ်ဆိုတော့ double G ကိုတော့လုံးဝမထင်ထားဘူးပေါ့နော်လုံးဝ surprise ပဲ
ကျွန်တော်အနေနဲ့ drone နေမြင်မနေနိုင်ဘူးပေါ့နော်ခလေးဘွားတော့ကတော့ drone ကအရန်လိုချင်တာအခုလူကြီးဘွားရောက်တော့လဲ drone လိုချင်ပေမဲ့မြန်မာနိုင်ငံမှာ drone မောင်းဖို့ဆိုတာတော်တော်လေးတော့မလွယ်ဘူးပေါ့နော်ပြောမယ်ဆိုရင်လူကများတော့ဒီပွဲထဲမှာတော့ပူတော့ပူပါတယ်အရင်တော့မပူပါဘူး
နောက်ဆုံးပိုင်းနေရောက်တော့တန်ဖိုးပုံမြင့်နဲ့ special guest တွေဖြစ်တဲ့ဒီဆိုင်ခန်းလိုင်းတို့Janice Snake ဖွေကဘဲတွေပါရောက်လာတော့တော်တော်လေးကိုပြောဖို့ကောင်းပါတယ်ဒီနားမှာ parking ထိုးလိုက်တာတော်သေးတယ်ကြာအဲ့မှာအတက်ကုန်းနေဒီဘက်ကတန်းစီပြီးဒီဘက်ကအမြင်တဲ့အတိုင်းကျွန်တော်အဒီတာခေါ်လိုက်အောင်ဖုန်းကနာဟယ်လိုhusky လေးယူတယ်လာကြဟုတ်ပြီhusky လေးနဲ့ပြန်ရအောင်ဒါရမ်းပူကိုလဲလာတော့ဒီဘွဲကမြူဖီမှာတွေ့ရဆွမ်းတာပါချွေးတုပ်ခန်းပါညာရှောက်ပြောနေတယ်ဒါတော်သေးရယ်ရက်တောင်နေတယ်ဝေးသေးတယ်ထဲထဲမှာတူဘွဲတော့ကုန်လာပါအကုန်ဖိုက်တယ်ကုန်ဝယ်ပေးလိုက်တူဘွဲဆိုအတက်တောင်ရှူလို့မရအောင်တိုးတာတော်သားရှေ့တိုးလည်းပူတာပဲလိုနေပူဟိုအရန်ခုံရတော့တည်ရမှာ rapper ရဲ့မရအောင်အရန်ခုံတော့ရှေ့ပူရမြင်းတဲ့အတိုင်းပဲအပြန်မှာတော့ကားတွေတော်တော်ပိတ်တယ်ကျွန်တော်တော့ဘယ်လိုမျိုးထွက်ရမယ်မှမသိဘူးဒီအများကြီးပဲတက်စီရောကားတွေရောเนาะလာအားပေးတဲ့လူတွေအရင်များတော့တော်တော်လေးကိုကားတွေပိတ်သွားပါတယ်ကျွန်တော်တို့ကဟိုဘက်မှာထိုးထားတာပဲကားတော့နည်းနည်းလေးဟိုဘက်ထိုးတော့လမ်းမြောင်းမြန်တော့တက်ပြီးရောထွက်လို့ရမယ်ထင်တယ်တန်းစီနေတာပဲချောင်းနဲ့အဲ့ဘက်ကချောင်းပြန်ကောင်းပါကျွန်တော်တို့ကဒီမှာရက်တာတော့မရတော့လမ်းကောင်းပြန်တက်လာရှုပ်ဒါဒီနားချောင်းကွက်တီဖြစ်တယ်လားကားလေးထွက်ဖို့နိုင်ကွာဆိုတော့ကဲအကုန်လုံးပြန်ကိုယ်ပြီးပြထွက်နေကြပြီကဲကိုရီးယား PC ပဲဗျာအဲ့ဒီလမ်းမကြီးကိုရှောင်းဒီဘက်ကနေမြောက်အနောက်မင်းပြိုင်ကိုလမ်းကြီးပေါ့အကုန်လုံးကလမ်းမကြီးဘက်ကပဲထွက်ကြမှာ Star C စပင်းလေးပါဟုတ်အထွက်မှာဆိုးသွားအဲ့အထွက်မှာဆိုးစောင့်လေးပေးပြီးစောင့်ရင်ပူအောင်ဆိုးမှာတလားစောင့်မှာဆိုပူဆိုးသွားအကြံတူတွေရှိမှာလိစားစားနဲ့ထွင်းတာဘော်ဘီဆာသာနဲ့မားတာဘယ်လိုမားလဲသူဘေးမားဟာဘေးမားအဲ့ဒါကဘော်ဘီဆိုတာလှမ်းရိုက်တာအဲ့ညီကလည်းဟိုမြန်မာလူကြီးဝယ်တာမြန်မာအင်ကြီးပုံစံလိုမျိုးဟုတ်တယ်ဘော်ဘီဆာသာအဲ့လိုသူဆာသာနဲ့ဝတ်တက်လို့ဘော်ဘီဆာသာချင်းလို့ဝတ်လာတော့ပြီးတော့မှအတန်ထွက်လာတော့မင်းတန်ဟိုတွင်းတာဘယ်မီတန်တာတော့မီတန်တာကနူပြောတာကဲဆိုတော့နောက်တဲ့အဲ့လိုမျိုးကျွန်တော်တို့သွားတဲ့ activity လေးလည်းအများနဲ့တင်ပေးမယ်ပေါ့နော်ဆိုတော့ကျွန်တော်ကဘယ်တော်အဲ့လိုဗျာလို့ video လေးရိုက်ပြီးတော့ကိုယ့်ရဲ့ audience တွေကိုလို့ချပြတယ်ပေါ့အဲဆိုတော့ sponsor ပေးနေဆိုရင်လည်းလာဆက်တယ်လို့ရတယ်နော် sponsor ပေးရဆိုရင်တော့တုံးက special ရိုက်ပေးမယ်ဟုတ်ပြီလားဒီဆိုတော့ဒါကတော့ sponsor တော့မဟုတ်ပါဘူးဒီတိုင်းဒီကိုယ့်ရဲ့ activity တွေကိုသွားပြီးမှတ်တမ်းတင်တာပါကိုယ့်ရဲ့ audience တွေလည်းကြည့်လို့ရအောင်ဆိုတော့like and follow လေးလုပ်ခဲ့လို့ရပါတယ်ဆိုတော့ကျွန်တော်စာနေပါပဒီပါပဒီ no sleep